အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ်ကျွန်တော်တို့အခု Euro 2020ပြိုင်ပွဲနဲ့အတူ Copa America ဖလားပြိုင်ပွဲကလည်းဘောလုံးပွဲအဆင့်ကိုရောက်လာတယ်ဘောလုံးပွဲအဆင့်တစ်လျှောက်မှာ Argentina နဲ့ Brazil တောင်တရုံစုံတွေ့ခဲ့ပါတယ်2009တစ်ချိန်နောက်2004-2009နောက်ပိုင်းမှာဘယ်တော့မှမတွေ့ဘူးဗျ Copa America မှာဒါ Argentina အနေနဲ့ Brazil နဲ့ Confederation မှာတစ်ချိန်တွေ့တယ်ဒါပေမဲ့အဲ့နောက်ပိုင်းမှာ Copa America မှာအခုလိုမျိုး Final အဆင့်ကိုတွေ့တာဒါတော်တော်လေးရှားတယ်ပြီးခဲ့တဲ့ပြိုင်ပွဲဆိုရင်အာဂျင်တီးနားက2019ခုနှစ်တုန်းကကိုပါအမေရိကပြိုင်ပွဲအဖြစ်ဘရာဇီးမှာကျင်းပတဲ့အချိန်သူတို့နှစ်သင်းဆီမီဖိုင်နယ်မှာတွေ့ခဲ့တဲ့အဲ့တုန်းကဘရာဇီးက2ဂိုးပြတ်နဲ့နိုင်သွားတယ်ဆိုတော့လက်ရှိအနေထားအရမဟာပြိုင်ပွဲနှစ်သင်းအထူးသဖြင့်အာဂျင်တီးနားနဲ့ဘရာဇီးဟာတကယ်ဘောလုံးကဘာမှာတကယ်ကိုအောင်မြင်မှုအရှိန်အဝါကြီးတယ်အာဂျင်တီးနားကကိုပါပြိုင်ပွဲမှာ14ချိန်ပိုဆွဲထားတယ်ဘရာဇီးက9ချိန်ပိုဆွဲထားတယ်ကမ္ဘာဖလားမှာအာဂျင်တီးနားက2ချိန်ပိုဆွဲပြီးတော့ဘရာဇီးက9ချိန်ပိုဆွဲထားတယ် Confederation မှာလည်းအာဂျင်တီးနားရောဘရာဇီးရောအသီးသီးပိုဆွဲပူထားကြတယ်ဆိုတော့ဒီလိုအစင်လာကြီးမားသလိုဘောလုံးလောကမှာခိခါကပီလီနဲ့မာရာဒိုနာသူကောင်းတယ်ငါကောင်းတယ်မာရာဒိုနာသိကောင်းတယ်ပီလီကသိကောင်းတယ်အရင်ငင်းခုန်ကြတယ်ဘရာဇီးရဲ့ generation တွေဖြစ်ကြတဲ့ဘီဘက်ဒိုတို့ဒါရိုမာရီယိုတို့ဟိုးမတိုင်ခင်မှာဒါဇီကိုဘာညာတကယ်ထိပ်တန်းအဆင့်ရှိတယ်နောက်ရိုနယ်ဒိုရိုနယ်တင်ယိုရီဘယ်ဒိုကာကာအစင်ဆက်ဆမ်ဘာတွေကတကယ်ကောင်းခဲ့တယ်အခုဆိုရင်နေမာအပါဝင်ဘရာဇီးသင်းဟာနောက်ထပ် generation တစ်ခုကိုလာတယ်အာဂျင်တီးနားကတော့ဟိုးတုန်းကမာရီယိုကမ်ပတ်စ်အပါဝင်အဲ့1980ကျော်ကာလ1980ကျော်မှာဒီကိုမာရာဒိုနာတို့ခေအဲ့ကစားပြီးတော့ခါနီကီယာတို့ဂါဘရီယယ်ဘာတီစတူတာဟာနန်ခရက်စပိုဗာရွန်နိုအဲ့ကအစင်ပြောင်းလာရင်ကအာဂျင်တီးနားအသင်းကဒါရိုမန်ရီကွမ်မီဘာညာနဲ့ဒီလိုပြောင်းလာဖာဘလိုဆိုရင်တို့ဂါဘရီယယ်ဟိန်စီတို့ကဘီယာဆိုဘာညာပေါ့အစင်ပြောင်းလာရင်ကအခုဆိုရင်လီယိုမက်ဆီတို့ဆာဂျီယိုအကွဲတို့ဒီ generation ကလည်းအမှန်တိုင်းပြောရင်ဒါသူတို့ရဲ့နောက်ဆုံး generation ပြဒီမျိုးဆက်ရဲ့နောက်ဆုံးတောင်အမေရိကပြိုင်ပွဲလို့ပြောလို့ရတယ်ခင်းဆက်မှာဘရာဇီးနဲ့အာဂျင်တီးနားဆိုတာဟာဘောလုံးပြည်သက်တီချာမှာအရန်ကိုပါဝါကြီးတဲ့နိုင်ငံတစ်ခုဖြစ်တယ်ကမ္ဘာဘောလုံးလောကမှာဂျာမနီနဲ့အင်္ဂလန်နဲ့ကန်တဲ့ပွဲထက်ဘရာဇီးနဲ့အာဂျင်တီးနားနဲ့ကန်တဲ့ပွဲဘရာဇီးနဲ့အာဂျင်တီးနားကန်တဲ့ပွဲဟာရီမက်ဒရစ်နဲ့ဘာစီလိုနာကန်တဲ့ club competition ပွဲလိုပဲအကောင်းဆုံးနဲ့အမြင့်ဆုံးပွဲလိုမျိုးတတ်မှတ်လို့ရတယ်။အက်ကလစီကိုဟာအရင်လိုစိတ်ဝင်စားမှုမရှိသေးတာ။အက်ကလစီကိုဆိုတဲ့ဂုဏ်သိက္ခာရှိတယ်။ဒီလိုပဲဘရာဇီးနဲ့အာဂျင်တီးနားရဲ့ထိပ်တိုက်ဆုံတွေ့မှုဟာလည်းဒီအတိုင်းပဲ။သူတို့နှစ်သင်းရဲ့အားပြိုင်မှုတကယ်ကိုစိတ်ဝင်စားတယ်။အခုကန်ရမှာကဘရာဇီးနိုင်ငံရီယိုမြို့ကမာရာကာနာကွင်းကြီးမှာကန်မယ်။အာဂျင်တီးနားနဲ့ဘရာဇီးတို့ကတနင်္ဂနွေနေ့မနက်ပေါ့ကျွန်တော်တို့ UK မှာဆိုမနက်တနာရီမြန်မာစံတော်ချိန်အားဖြင့်မနက်6နာရီခွဲတနင်္ဂနွေနေ့မနက်6နာရီခွဲမှာကန်မှာပါ။ရီယိုမြို့ကအိုလံပစ်ကွင်းကြီးဖြစ်တဲ့မာရာကာနာကွင်းကြီးမှာကန်မယ်။ဆိုတော့ဒီနေရာမှာအာဂျင်တီးနားနဲ့ဘရာဇီးကြားမှာဘာတွေကွာဟမှုရှိလဲဒီနှစ်သင်းကလက်ရှိမှာဖောင်ကိုကြည့်ရင်ဘရာဇီးဟာနောက်ဆုံး73ပွဲဆက်ရှုံးပွဲမရှိကစားထားတယ်အာဂျင်တီးနားကသူ့ထက်ပိုကောင်းအောင်နောက်ဆုံး19ပွဲဆက်ရှုံးပွဲမရှိကစားထားတယ်အာဂျင်တီးနားကနောက်ဆုံး9ပွဲဆက်နိုင်ထားတယ်နောက်ဆုံး6ပွဲမှာနှစ်သင်းလုံးက9ပွဲစီနိုင်ထားတယ်ဆိုတော့ရလက်တွေကတော်တော်လေးကိုကောင်းထားကြတယ်အာဂျင်တီးနားအနေနဲ့လက်ရှိမှာလီယိုမက်ဆီကောင်းဆုံးခြေစွမ်းပြနေသလိုဒီတစ်ချိန်ဟာသူတို့အတွက်1993မှာနောက်ဆုံးရခဲ့တဲ့ကိုပါအမေရိကနိုင်ငံတကာဆူဖလားကြီးကိုအဆုံးသတ်မဲ့အချိန်လို့သူတို့ဘက်ကယုံကြည်မှုအပြည့်ရှိတယ်ဘရာဇီးကလည်းလက်ရှိချန်ပီယံဆုကိုကာကွယ်နိုင်ဖို့အတွက်ယုံကြည်မှုအပြည့်ရှိတယ်ဆိုတော့ဒီနှစ်သင်းရဲ့ head to head ထိပ်တိုက်ဆုံတွေ့မှုကိုကြည့်ရင်2019ခုနှစ်တုန်းကခြေစွမ်းပွဲကစားခဲ့တဲ့ပွဲမှာအာဂျင်တီးနားကဘရာဇီးကို9ဂိုးရှိနဲ့နိုင်တယ်ပြီးခဲ့တဲ့2019ခုနှစ်ကိုပါအမေရိကပြိုင်ပွဲရဲ့ semi final မှာဘရာဇီးကအာဂျင်တီးနားကို2ဂိုးပြတ်နဲ့နိုင်တယ်အဲ့နောက်2018ခုနှစ်ကမ္ဘာဖလားခြေစစ်ပွဲအဖြစ်ဘရာဇီးနဲ့အာဂျင်တီးနားတို့ကန်တဲ့အခါမှာဘရာဇီးကသူ့ကွင်းမှာ2ဂိုးရှိနိုင်ပြီးတော့အာဂျင်တီးနားကသူတို့ကွင်းမှာ2ဂိုးရှိနေနိုင်တယ်ဒါအပြင်2018ကမ္ဘာဖလားပြိုင်ပွဲရဲ့ World Cup Qualify မှာ2015ခုနှစ်အာဂျင်တီးနားမြေမှာ2ဂိုးစီတည်ကြပြီးတော့ဘရာဇီးကသူ့မြေမှာ3ဂိုးပြတ်နဲ့နိုင်တယ်ဆိုတော့ဒီဘက်နောက်ပိုင်းမှာအပြန်လည်နိုင်ထားတာဒီတကယ် competitive game မှာတော့ဘရာဇီးကအာဂျင်တီးနားကို3ဂိုးပြတ်တစ်ခါ2ဂိုးပြတ်တစ်ခါနိုင်ထားတယ်ဒါကဒီနှစ်သင်းကြားမှာစွမ်းဆောင်ရည်တွေပေါ့ဒီနေရာမှာဘရာဇီးနဲ့အာဂျင်တီးနားကဘယ်လိုအခြေအနေရှိတယ်ဒါဒီနှစ်သင်းကြားကိုကြည့်ရင်အာဂျင်တီးနားကသူတို့ရဲ့အဓိကတိုက်စစ်မှုမက်ဆီဟာ4ဂိုးသွင်းထားတယ်သူတို့ရဲ့နောက်ထပ်အဓိကတိုက်စစ်မှုဖြစ်တဲ့လော်တာရိုမာတီနက်စ်က3ဂိုးသွင်းထားပြီးတော့တောင်မန်ကစားမဖြစ်တဲ့ဖာဘီဂိုမက်စ်က2ဂိုးကွင်းလက်ကဂရီဒိုရိုဒရီဂရက်စ်တို့ဒါဒီဖောအပါဝင်ကစားမတွေတော်တော်များများကဂိုးသွင်းထားကြတယ်တစ်ဖက်ကကြည့်တဲ့အခါမှာသူတို့မှာဂိုးအများဆုံးသွင်းထားတာကနေမာက2ဂိုးသွင်းတယ်အခုလီယွန်နဲ့ AC မီလန်ကစားမဟောင်းဖြစ်တဲ့လူကတ်ဖတ်စကွာတာဆိုတဲ့ကစားမက2ဂိုးသွင်းပြီးတော့အလက်ဆန်ဒရိုတို့ရိုဘတ်တိုဖာမီနိုတို့ဂါဘရီယယ်ဘာဘိုဆာနဲ့အေဗာတန်ဆိုတဲ့ကစားမတွေက2ဂိုးသွင်းထားတယ်ဒီနေ့ပွဲမှာဘရာဇီးကသူတို့ရဲ့တိုက်စစ်မှုဂါဘရီယယ်ဂျေဆူပွဲပယ်ကန်ထားရတယ်။ဘာကြောင့်လဲဆိုတော့ချီလီနဲ့ပွဲမှာပြင်းထန်တဲ့ထက်ကတစ်ခုကိုလုပ်ခဲ့တဲ့အတွက်သူ2ပွဲပယ်ခံရတဲ့တကြောင်ဆီမီဖိုင်နယ်ရောဖိုင်နယ်ရော2ပွဲလုံးပယ်မယ်။ဆိုတော့ဘရာဇီးမှာဂါဘရီယယ်ဂျေဆူမပါဘူး။
ဒါပေမဲ့အာဂျင်တီးနားမှာတော့ဒါလူဆုံပါဖို့ရှိတယ်ဆိုတော့ဒီနှစ်သင်းကြားမှာဘယ်လိုကစားကွက်ဘယ်လို view ဟာနဲ့သုံးမလဲနံပါတ်1အနေနဲ့ကျွန်တော်ဘရာဇီးသင်းရဲ့နီးပြကိုကြည့်ရင်ဘရာဇီးသင်းနီးပြဟာအမြဲတမ်းလိုကစားမားတွေကိုတိတ် rotate လုပ်လုံးနေကိုသမားကအစားအုပ်စုပွဲစဉ်ကအစားကိုသမား3ယောက်တောင်သုံးခဲ့တယ်ဒါပေမဲ့အခုနောက်ပိုင်း semi final မှာရော quarter final ပွဲကိုကြည့်ရင် Manchester City ရဲ့ကိုသမား Ederson ကိုနံပါတ်1ထားလာပြီးတော့ Alisson Becker ကိုသူပြန်အောက်ထားတယ်ဆိုတော့ဒီပွဲမှာကျွန်တော်မျှော်လင့်ထားတာက Ederson ပဲပါမယ်ဘယ်ဘက်ချက်မှာတော့အခုနောက်ပိုင်းပွဲတွေမှာ Lodi ကိုသုံးပြီးတော့ Alessandro ကိုအောက်ထားတော့Atletico Madrid ရဲ့နောက်ခံလူလိုဒီဖြစ်မယ် Thiago Silva နဲ့ Marquinhos ကစားပြီးတော့ right back ချမ်းမှာတော့ Danilo ကစားမယ်ဒီနေရာမှာ Eder Militao ကလည်းခြေစွမ်းပြပေးမယ်လေဒါအတွေ့အကြုံရှိတဲ့ကစားမတွေကိုပဲသူသုံးသွားနိုင်တယ်ကွေးလေမှာတော့ Carlos Casemiro က main ပြီးတော့မှ Fred သုံးလား Fabinho သုံးလားကျွန်တော်ထင်တော့အခုနောက်ပိုင်းနီးပြ Fred ကိုနည်းနည်းပူ fancy ဖြစ်လေတဲ့ထင်တယ်ခါလီကျရင် Brazil ကဒါ 4-2-3-1 formation ကစားတယ်တကယ်လို့ 4-2-3-1 သွားရင် Fred နဲ့ Casemiro ကစားပြီးတော့အထောင်တိုက်စစ်မှုပြီးသူတို့က Firmino ကိုထားပြီးတော့ဘယ်ဘက်ချက်မှာတော့ Richarlison ရဲ့ညာဘက်ချက်မှာတော့ Everton ပေါ့ Everton ဖို့ရင်တယောက်ယောက်ကစားတယ်ဗျာအရင်က Gabriel Jesus မရှိတော့ကျွန်တော်အခုဆိုရင်ဒါပြီးခဲ့တဲ့ကိုပါတုန်းကခြေစွမ်းပြတဲ့အခု Benfica ကိုရောက်သွားတဲ့ Everton နဲ့ Neymar ကို10ဘူးနေမှာထားရင်ထားမထားလို့ရှိရင် Firmino ကို10ထားပြီးတော့ Neymar ကိုအထောင်ထားနိုင်တယ်ဒါမှမဟုတ်ရှင်လီယွန်ကကစားမဖြစ်တဲ့ Lucas Paqueta လာဒီကစားမကို10ထားပြီးတော့ Firmino ကိုအောက်မယ်ဒါဒီလိုပေါ့ဒါ Brazil က 4-2-3-1 formation တခါ Argentina ဘက်ကိုကြည့်ရင် Argentina ကလည်းတိုက်စစ်ပိုင်းမှာ Lautaro Martinez ကိုအထောင်ထားပြီးတော့ 4-3-3 formation ကိုအဓိကသုံးတယ်ဆိုတော့ Argentina မှာကွင်းလေကဘယ်သူပွဲထွက်မလဲခန်းစစ်ကရောဘယ်သူပွဲထွက်မလဲအရန်ကိုစဉ်းစားစရာပါအခုလောလောဆယ်ခန်းစစ်ရဲ့ဘယ်နောက်ခံလို့မှသူ2ယောက်ရှိတယ်ဆဗီယာရဲ့အခုညာရဲ့ ISK Tagliafico ရဲ့သူတို့2ယောက်ကိုတလဲစီသုံးနေတယ်ကျွန်တော်အထင်တော့ဟိုတနေ့ကကစားခဲ့တဲ့ခြေစွမ်းအရာအခုညာကတိုက်စစ်ပိုင်းလိုက်တာပိုကောင်းတယ် Tagliafico က defensive ပိုကောင်းတယ်ဆိုတော့တိုက်စစ်ထက်စားရင်နည်းနည်းလေး defense ပိုဆန်ရမယ်အတွက်ကျွန်တော်တို့အခုညာထက်Tagliafico ကိုသုံးမယ်လို့ထင်တယ်။ Now Otamendi က main ဖြစ်ပေမဲ့သူနဲ့တွဲမဲ့ကစားသမားဟာအဓိကပဲ။ဟိုတနေ့ကကစားခဲ့တဲ့အာဂျင်တီးနားခန်းစစ်က Pascual ဆိုတဲ့ကစားမတော်တော်လေးကိုဝိဖြစ်တယ်ဗျ။တကယ်လို့များ Christian Romero မပါနိုင်ရင်အာဂျင်တီးနားခန်းစစ်အရန်ကိုဒုက္ခရောက်နိုင်တယ်။ဘာကြောင့်လဲဆိုတော့ Christian Romero ဟာအာဂျင်တီးနားရဲ့ခန်းစစ်မှာ Atlanta ရဲ့နောက်ခံလို့ကတကယ် main ပဲ။ Otamendi နဲ့သူတို့နှစ်ယောက်တွဲရင်ကောင်းတယ်။အခုလောလောဆယ်မှာ Romero ကရနေတော့သူ့ရဲ့ center back အတွဲပြ Pascual လာပါလားကျွန်တော်နာမည်တော့တစ်ချက်မေးတော့ဒါ Otamendi သုံးလားတကယ်လို့ Romero ပါလာရင်တော့တော်တော်လေးတောင့်တင်းသွားမယ် right back position ကတော့အာဂျင်တီးနားကလည်း2ယောက်ပဲ Montreal ရဲ့တစ်ဖက်က Molina ရဲ့2ယောက်သုံးတယ်ဘယ်သူသုံးသိတော့မကွာဘူးပြ quality ကတူတူပဲ2ယောက်လုံးကသိမကောင်းဘူးဒီနေရာကကွင်းလေ3ယောက်မှာအာဂျင်တီးနားအနေနဲ့တဖိုးကို right ဘယ်ဘက်ချမ်းမှာတော့ Locesso ရဲ့ defensive midfield player အဖြစ် Guido Rodriguez ကိုသုံးလား Leandro Paredes ကိုသုံးလားပေါ့ကျွန်တော်ထင်တော့ Leandro Paredes ကနည်းနည်းလေးပိုမြန်တယ်လို့ရည်ကိုင်ပိုကောင်းလားပေါ့ Guido Rodriguez ကတော့တကိုးတော့ရထားတယ်ဒါပေမဲ့အဲ့လောက်ကြီးမဟုတ်ဘူးရဆိုတော့တဖိုးရဲ့ Paredes က Locesso ရဲ့ကစားနိုင်တယ်ပေါ့ကွင်းလေ3ယောက်တိုက်စစ်ပိုင်းမှာတော့သူအရန်ကြိုက်တာက Nicolas Gonzalez ပေါ့ Nicolas Gonzalez က Lautaro Martinez က Messi ရဲ့ကျွန်တော်ရဲ့ personally ရဆိုရင် Nicolas Gonzalez ထက်Angel Di Maria ကိုပိုကြိုက်တယ်ဒါပေမဲ့ तू က Angel Di Maria ကိုမိနစ်80လောက်မှသုံးပြီးတော့ Nicolas Gonzalez ဒီညမှာ Nicolas Gonzalez ခြာရင် Fabi Gomez လည်းကြိုက်တယ်ဗျာ Fabi Gomez က2ဂိုးလည်းသွင်းထားတယ် Nicolas Gonzalez မှာ Fabi Gomez ကိုသုံးပြီးတော့ Lautaro Martinez နဲ့ Messi ပြီးတော့မှ Di Maria ကအရန်ကဝင်လာတကယ်လို့လိုအပ်ရင် Sergio Aguero ဝင်မယ်ဆိုတော့ Argentina အသင်းက solid အရန်ဖြစ်လာဆိုတော့မဖြစ်ဘူးဒါပေမဲ့သူတို့မှာဂိုးသမားကောင်းရထားတယ် Emi Martinez ဟာတော်တော်လေးကောင်းတယ် Premier League မှာတော့ clean sheet အများဆုံးရပြီးတော့ရွှေလက်အိတ်ရထားတဲ့ Edison နဲ့ clean sheet 15ပွဲရထားတဲ့ဂိုးသမား Emi Martinez ဆိုအားပြန်ရမယ်ဟိုတနေ့က penalty 3လုံးဆေးသွားတာလည်းအားလုံးတွေ့ထားတယ်ဆိုတော့တောင်အမေရိကရဲ့ထိပ်သီးနှစ်သင်းမှာတကယ်ကိုခံမှန်းရခက်တယ်သူတို့ကစနေနေ့ညပေါ့ UK မှာဆိုရင်တော့နနက်တနာရီမြန်မာစံတော်ချိန်တနင်္ဂနွေနေ့မနက်6နာရီခွဲမှာကမ်းမယ် Rio မြို့က Maracana အားကစားကွင်းကြီးမှာကမ်းမယ်ဒီကွင်းကတော့ဒါ Argentina အတွက်2014ကမ္ဘာဖလားတော့ကတော့ရှုံးခဲ့ဘူးတယ်ဒါပေမဲ့ဒီတစ်ချိန်ဟာမက်ဆီနဲ့အာဂျင်တီးနားအတွက်အခွင့်အရေးရလာပြီးအချိန်ဘာကြောင့်ဒီလိုပြောရလဲဆိုတော့2019တုန်းကဘရာဇီးဟာလက်ရှိအသင်းတက်ပိုကောင်းတယ်2019တုန်းကဘရာဇီးမှာအင်ရှင်ဘီတဲ့အပြည့်အဝရှိတယ်ဒီတစ်ချိန်ဘရာဇီးဟာ2019လောက်မကောင်းဘူးဒါပေမဲ့အဲ့ဒီအသင်းမှာနေမာပါတယ်2019အသင်းမှာနေမာမပါဘူးတင်းပိုကောင်းတယ်ဒီနှစ်ခုကြာကွာခြားသွားတယ်ဆိုတော့ဘရာဇီးမှာပေးသက်မပါပေမဲ့နေမာတိုးလာတယ်ဒါပေမဲ့ team က2019လောက်ပို solid မဖြစ်ဘူးပိုချစ်လစ်မှုမ
မရှိဘူး။ဘာကြောင့်လဲဆိုတော့2019တုန်းကဒါ Philippe Coutinho အပါအဝင် Willian ကစားမတွေတော်တော်များများတော်တော်ကောင်းတဲ့ကစားမတွေပါကြတယ်။လက်ရှိအသင်းမှာပါတော့ပါတယ်2019လောက်မတောင်သေးဘူး။ပြည်သက်မပါတဲ့အချက်ဟာအာဂျင်တီးနားတို့တော်တော်ကို relief ဖြစ်သွားတဲ့အချက်ပဲ။ဆိုတော့အာဂျင်တီးနားရဲ့အားသာချက်ကဘာရှိမလဲ။ပထမပိုင်းမှာသူတို့ဂိုးရလေးရှိတယ်။အမြဲတမ်းဥဆောင်ဂိုးရတယ်။သူတို့သာဥဆောင်ဂိုးရပြီးတော့ clean sheet ရအောင်ကစားနိုင်သူတို့နိုင်ပြီ။ဘာကြောင့်လဲဒုတိယပိုင်းမှာသူတို့အမြဲတမ်းဂိုးပြန်ပေးရတယ်။ Brazil ကလည်းဂိုးသွင်းစွမ်းရည်ကောင်းတယ်။အထူးသဖြင့်ဒုတိယပိုင်းမှာ Brazil ဟာဂိုးသွင်းစွမ်းရည်မြင့်တဲ့အသင်းနှစ်သင်းဟာတကယ်ကိုခမန်းခတ်တယ်။နေမာလာမက်ဆီလာထက်သေးလာလီယိုနယ်စကာလိုနီလာအချိန်တော်ကြာဆောင်ဆိုင်နေရတဲ့အာဂျင်တီးနားပြည်သက်တွေဒါမှကကမ္ဘာဘောလုံးပြည်သက်တွေအတွက်မက်ဆီကိုအရန်ရစေချင်တဲ့နိုင်ငံတကာဆူဖလားကြီးရဲ့နောက်ဆုံးတစ်ချိန်ဟာဒယ်အဖြစ်အတားဆီးကိုမက်ဆီနဲ့အာဂျင်တီးနားတို့ကျော်လွှားပြီးတော့အချိန်ကျော်ကြာဝေးကွာနေတဲ့နိုင်ငံတကာဆူဖလားကြီးကိုအဆုံးသတ်နိုင်မလားဘရာဇီးကပဲလက်ရှိချန်ပီယံဆူဖလားကိုကာကွယ်သွားနိုင်မလားပြည်သက်တွေဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်အားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်